အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ science and technology ဆိုတဲ့ reorder question လေးကိုပြန်ပြီးမှ practice လုပ်ကြည့်ကြမယ် step number 1 skim and scan လုပ်မယ် cell phone conversation driving science and technology ဆိုတော့ဒီစာကြောင်းဒီ cell phone transportation communication science and technology ဆိုတော့ဒီအကြောင်းအရာဒီ science and technology နဲ့အသက်တဲ့အကြောင်းအရာတစ်ခုခုဖြစ်မယ် step number 2 topic sentence ကိုရှာမယ် topic sentence ကိုရှာဖို့အတွက်စာကြောင်းတစ်ကြောင်းချင်းစီရဲ့အစပိုင်းတွေကိုဖတ်ကြည့်မယ် a new study suggests topic sentence ဖြစ်နိုင်လားဘူးပေါ့နော်ဖြစ်နိုင်လားဘူး this evidence suggests တေချာတယ်ဖြစ်နိုင်ဘူး topic sentence distance စားတယ် science and technology have had a major impact ခဏလေးထပ်ထားမယ် but it has also ဆိုတော့တေချာတယ် topic sentence ဖြစ်နိုင်ဘူးဆိုတော့ဒီစာကြောင်းဒီပဲ topic sentence ဖြစ်ရမယ်ဖတ်မယ်Science and technology have had a major impact on society and the impact is growing by drastically changing a means of communication, the way we walk, or housing, clothes, and food are methods of transportation. Science and technology ကြောင့်မလို့ဒီ society မှာအဲ့လိုမျိုးအကျိုးသက်ရောက်မှုတွေဖြစ်တယ်လေဆိုတာပေါ့နော်အကျိုးသက်ရောက်မှုတွေရှိတဲ့အကြောင်းကိုပြောပြထားတာသူ့ရဲ့အသွဲကိုရှာမယ် new study suggests evidence suggests ဘာ evidence မှမပြောထားသေးဘူးမဟုတ်နိုင်ဘူး but it also has okay ဒီဟာသူ့အတွက်ဖြစ်နိုင်တယ် it ဒီ science and technology impact ကိုပြောတာ but it also has placed us in that unique positions of being able to destroy ourselves science and technology ရဲ့အကျိုးကြောင့်မလို့ဒီ communication နဲ့ transportation တွေမှာမြင်ဖြစ်နိုင်ပေမဲ့လေတခြားတစ်ဖက်မှာ it also has placed ပေါ်တော့ကိုဖြက်စီးတဲ့အကြောင်းအရာလေးတွေလည်းဖြစ်ပါတယ်တဲ့ဖြစ်တယ်ပေါ့နော်ကိုဖြက်စီးတဲ့အကြောင်းလေးလည်းဖြစ်တယ်ဒီ it ဒီ science and technology ရဲ့ impact ကိုပြောထားတာဆိုတော့ဒီနှစ်ခုထဲကဒီဘယ်ဟာဒီသူ့ရဲ့အတွင်းဖြစ်မလဲကိုဖြက်စီးတယ်တဲ့ new study suggests that doing things that require mandatoring of the cell phone and the cell phone ဒီမှာလဲ cell phone အကြောင်းပြောရဲပေါ့နော် so this evidence suggests ဆိုတော့ဒီဟာဒီနောက်မှဖြစ်နိုင်တယ်ဒီ cell phone ပြောတဲ့အကြောင်းဒီဟာအရင်ရောက်ဖြစ်လောက်တယ်ပေါ့နော် a new study suggests that doing things that require thinking like talking on the cell phone could in fact be stealing your attention away from the road ဒါပေါ့ခုနပြောတဲ့တစ်ဖက်ကတော့ကောင်းနေဒါပေမဲ့တစ်ဖက်ကတော့ကိုယ့်ဟာနဲ့ကိုယ်ဖြစ်စီတယ်ပေါ့နော် cell phone ကြောင့်မို့လို့ဘယ်နေရာမှာမဆိုဖုန်းပြောနိုင်ပြီနဲ့လေတစ်ဖက်မှာကားမောင်းနေတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ရဲ့ဒီမောင်းနေတဲ့လမ်းကြောမှာ attention ပေးရမယ်အစားဒီဖုန်းပြောတဲ့နေရာမှာကိုက attention ရောက်သွားတယ်ပေါ့နော် so this evidence suggests that it's the mandatoring of the cell phone conversation and not simply holding or operating the cell phone that impairs driving skills. So ဒီဟာဒီဖုန်းကင်လိုက်လို့ဖြစ်သွားတာမဟုတ်ဘူးပေါ့နော်ဒီဖုန်း cell phone conversation ကြောင့်မို့ကိုပဲဒီမှာကိုယ့်ရဲ့ဒီ sick time mandatoring ကိုဖြစ်သွားစေတာဆိုတော့ဟုတ်ပြီဒီလိုလေးဖတ်ကြည့်ပြီးစဉ်းစားပြီးတဲ့အခါမှာဒီစာကြောင်းလေးတွေကို reorder လုပ်ထားတာမှန်အဖြေစစ်ကြည့်မယ် Okay အဖြေတွေအားလုံးမှန်သွားပြီဆိုတော့ဒီ reorder လေး science and technology ဆိုတဲ့ reorder လေးကိုဘယ်လိုဖြေတယ်ဆိုတာကိုအတူတူလိုက်ပြီး practice လုပ်ကြည့်တဲ့အတွက်ကြောင့်မလို့နားလည်မယ်လို့မြင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်